အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ဆရာကြီးတို့ရေးသားတဲ့အပြစ်ကင်းတဲ့ချစ်ချင်းအလင်ကစာကိုဖတ်ပြသွားမှာဖြစ်ပါတယ်ခင်ဗျာချစ်ချင်းမြေတား၌အယောင်ဆင်းရှိပါသည်တခါတရံ၌အေးချမ်းပြီးတခါတရံ၌ပူလောင်နေတတ်၏အလင်းအောင်များပျောက်ဆုံးသွားအခါအမှောင်လူတွေတွင်စိတ်ကူးများပေါက်ဖွာလာကြသည်မနစ်မျိုးဖွဲ့များကိုအနိုင်ယူခြင်းချစ်ခင်ခြင်းများကိုတစ်ဖက်သာသိအောင်ပေါ်ကျခြင်းဂျီနူးစရာများနဲ့လွတ်မြောက်ခြင်းစသောစိတ်ကူးရရှိသည်များအယားအယာဖြစ်နေနိုင်သည်နေသားကြလာသောအမှောင်ကိုသူတိတာစွာနှစ်သက်လာ၏အမှောင်ထဲမှပင်ဇန်နရာခလုတ်ကိုတုတ်ထိစံသက်လိုက်သည်လှပသောဒေးသွားတစ်ခုနှင့်အတူသူတိမ်လိုက်စီလွင့်သွားလိုက်သည်ကောင်းငင်၌ဖြူပွေးသောတိမ်လိုက်များကိုလက်နှစ်ဖက်နှင့်ဆုပ်ယူပြီးခံမြင့်မြင့်ပြင်းမြောက်လိုက်သည်ဒိန်းတိုင်းနှင့်အတူဒေသွားတစ်ခုလွင့်ပြန်သွားသည်သူလွှင့်ပစ်လိုက်သောတိန်တဆုပ်ကဒေသွားများနှင့်အတူဖြင်းညင်းစွာပြန်ကြလာ၏ထိုတိန်တဆုပ်ကိုပင်သူ့လက်နှင့်မိသလောက်ခုန်ခန်းယူလိုက်သည်တချို့တိန်များကဘိုးချီမြင်များသဖွယ်သူ့လက်၌ကပ်ပါလာ၍တချို့တိန်များကလင်းနေရာလွင့်ပါသွားပြန်လေသည်သူမောင်လူလည်း၌ပင်ပြုံး၍ဇန်နရာခလုတ်ကိုခတ်သွက်သွက်အတော့နှင်လိုက်သည်မိုးကောင်းဝင်ပေါ်သို့သူပြန်ရောက်ရှိသွားသည်ပြာလက်သောကောင်းဝင်ကိုသူမောကြည့်လိုက်သည်တိမ်မြင်များကသူ၏ခြေရင်း၌မိခိုးငွေများသပွဲရင့်ရွယ်နေသည်တိမ်များအပေါ်သူရှောက်လန်းလိုက်သည်ဝါကုန်းမှုမှုန်လေးများသပွဲသူနောက်ကပ်ပါလာ၏သူသဘောကျစွာရေမောရင်းတိမ်တွေအပေါ်ထပ်မံရှောက်လန်းလိုက်သည်ရှက်ရှက်ရှက်ကြားသောခြေတံကြောင့်သူအနောက်ရှက်ဖြစ်ကဒေးသွားကိုရက်လိုက်သည်ဒေသွား၏တိတ်ဆိတ်ခြင်းနဲ့အတူသူမောင်လူကပြန်လည်ရောက်ရှိသွား၏။ဘာလဲဥအောင်သူစိတ်မရှိစွာမင်းမြန်လိုက်သည်။ပြန်ဖြေတန်ရုတ်တရက်မကြာအတန်ကြာမှလူကြီးတစ်ယောက်ကဆရာကိုတွေးချင်လို့တဲ့ဆရာသူစိတ်ညစ်သွားသည်။ထို့ကြောင့်ကျွန်တော်ဘယ်သူနဲ့မှမတွေးချင်ဘူးလို့မပြောဘူးလားဦးညို။ဟုတ်ဟုတ်ကဲ့ပြောပါတယ်ဆရာ။ဒါပေမဲ့သူကအတင်းပဲပြန်ခိုင်းလိုက်ပါဦးအောင်ဟုတ်ဟုတ်ကဲ့ဆရာခြေတံများနဲ့အတူဇန်နရာခလုတ်ပေါ်သူ၏လက်များပြန်ရောက်သွား၏ချစ်ချင်းနဲ့မုံချင်းကြားတရှိသောအမှန်တရားကိုသူတန်းစင်များနဲ့ရှာကြည့်သည်နာကျင်ချင်းနဲ့ကြီးညူးချင်းများကိုအတွေ့ထဲမှထည့်ထားလိုက်သည်ဇန်နရာတန်ကနူးနူးညံ့ညံ့လေးပြန်လွင့်လာပြန်သည်သူစိတ်ရရှိသည်များသူ၏အတွေ့များကိုလွှင့်ထုတ်လိုက်သည်သူကိုယ်တိုင်အမှောင်တုကိုကြော်လွန်၍အလင်းရောင်များကောင်းငင်ရံမှသွေတန်ကြလာသည်ထိုလင်းရောင်များကခေါင်းမော့ထားသောသူ့အပေါ်ရှက်ပြလို့အပူချိန်ရှိသောအလင်းရောင်ဒေးတံများပြန့်လွင့်နေသောအလင်းရောင်သူကြည်နူးစွာပြုံးရင်းတက်တန့်ကြီးစီတို့ပြန်တန်းသွားလိုက်သည်အိုးလှက်လိုက်တာရောင်စုများသွေတန်းနေသောအမှုန်ဖွဲများသူ့လက်ကိုဆန့်တန်းပြီးဖမ်းယူလိုက်သည်တချို့သောရောင်စင်ကလေးများကသူ့လက်ပေါ်ကပ်ပါလာပြီးအချင်းချင်းတွန်းတိုက်ယူလျာနေသည်တချို့ရောင်များကကောင်းငင်ပေါ်ပြန်တက်လို့လှက်လိုက်တာဒုတိယအချိန်ကြီးတွားပြီးဒေသွားကိုဆက်လိုက်သည်တန်စင်များနှင့်အတူတူတက်တန့်ကြီးပေါ်ရောက်သွားတော်၏တက်တန့်မှရောင်စင်များကသူ့တကူလုံးကိုလွှမ်းခြုံသွားသည်သူတက်တန့်ကြီးပေါ်လှဲ့အိပ်ရင်းရောင်စင်များကိုကောင်းငင်ပေါ်လွှင့်တင်လိုက်သည်ပြီးနောက်တက်တန့်ရောင်စင်များကိုသူ့ပေါ်သို့တက်တင်လွှမ်းခြုံလိုက်သည်ရင်းထဲမှຫນွေယုံလေးသူသဘောကျစွာပြုံးမိသည်ရှက်ရှက်ရှက်ထမှန်ပေါ်လာသောခြေတံသူအလိုမကျစွာဒေးသွားကိုတိကနေရမ်းမိပြန်သည်ဒေးတံတိတ်ဆိတ်သွားသည်နှင့်သူ၏ခန္ဓာကိုယ်မှာအမှောင်ထဲမှာဘာဖြစ်ပြန်ပြီလဲဦးအောင်သူ၏မိတံဆရာခုနလူကြီးကပြန်မသွားပဲဆရာကိုတွေးခွင့်တောင်းနေရဲ့ဆရာကျွတ်သူစိတ်ညစ်သွားမိသည်သူပါလုံးမမလုပ်တော့တာကြာပြီကိုသူ့လုံတော်သူမေ့နေပြီထို့ကြောင့်ကျွန်တော်ပါလုံးမမလုပ်တော့ဘူးလို့ပြောလိုက်ဦးအောင်ပြောပါတယ်ဆရာဒါမဲ့သူကဆရာကိုပဲတွေးခွင့်တောင်းနေတော့တာသူ့မှောင်နေခေါင်းကိုကုပ်ဖွာလိုက်မိသည်တခါတရံ၌ဤသို့အပြောရအစိုးရခက်သူများနဲ့သူကြုံခဲ့ပူပြီးသားယခုဆိုရင်သူ့ကိုဆောင်ရှောက်နေတော့ဦးအောင်မှလည်းဖြည့်ရှင်ရခက်နေပုံထို့ကြောင့်ခေါ်လိုက်ဦးအောင်ဟုတ်ဟုတ်ကဲ့ပါဆရာ။ယာတိလူကနှွေတေးတေးလေးဖြစ်နေသည်။အပြင်မှာ
နေပွဲ့နေလားသိရွက်တွေပဲကျွေနေလားသူမသိထုံစံတိုင်းသူအမှောင်ထဲမှာသာထိုင်နေမိသည်သူ့ဘဝကအမှောင်ထဲမှာအသာကျနေတဲ့အောင်ဖြစ်နေပြီသူအလင်းအောင်ကိုမခံစားဘူးဒီမှာကြာခဲ့လေပြီဒီလိုမျိုးကိုဘသူကအလုအချင်းနေသည်နီသူတက်ပြင်းချလိုက်သည်ဇန်နီယာခလုတ်ပေါ်လက်တင်ရန်စူးစမ်းစင်မှာပဲတရှက်ရှက်ခြေတန်းသူဇန်နီယာခလုတ်ကိုမနှိပ်ဖြစ်တော့ရောက်ပါပြီဆရာဥအောင်ကြီးစကားနောက်ပြန်ထွက်သွားတော့ခြေတန်းသူ့အယုံနဲ့အနတ်တမျိုးရနေသည်အကောင်းစားကားတဲ့အကောင်းစားအခန်းနဲ့အနေကြသူတို့၏ရင်နံမျိုးသူအယုံစိုက်လိုက်မိသည်မင်္ဂလာပါဆရာမင်းမျိုးအတန်ကတူတူရည်ရည်လေးဖြစ်တော့လဲဩဇာရှိသောအလုံးလုံးသူတရားဝင်အတန်မျိုးသူပါမပြန်မပြောမီအန်ကက်နမီကဥပလိုင်းကိုခေါ်ပါတယ်ဆရာမင်းမျိုးနုနုညံ့ညံ့နဲ့တောင်းမှန်တူရှိုးနေသောအတန်မျိုးသူတိတ်ဆိတ်စွာနာဆွင့်နေမိသည်ကျွန်တော်ဆရာကိုအလုပ်တစ်ခုအပ်ဆရာရှိလို့ပါဆရာသူခပ်ပဝရေးလိုက်သည်ပြီးမှကျွန်တော်အလုံးမလုံးတာကြာပြီဥပလိုင်းဝန်နေပါတယ်တိပါတယ်ဆရာဒါမဲ့ဆရာကအတော်ဆုံးဘုဘူးဆရာအနုပညာရှင်မဟုတ်လားအတော်ဆုံးဘုဘူးဆရာအနုပညာရှင်နဲ့သူခါမတ်သွားမိသည်ခေါင်းထဲတွင်လည်းသူလုပ်ခဲ့သောလုပ်ရပ်များအောင်မြင်မှုများဂုဏ်ပြုခံရခြင်းများအစီအီပြန်ပေါ်လာသည်သူ၏အောင်မြင်မှုများကြော်ကြားခြင်းများယခင်ကယခုကသူတက်ပြင်းချလိုက်မိသည်အဲ့ဒါတွေကအရင်ကပဲဥပလိုင်းအခုပြီးသွားပါပြီတဖက်သူမှလည်းတက်ပြင်းချသည်အဲ့ဒီလိုလည်းမဟုတ်သေးပါဘူးမောင်မင်းမျိုးအဲဆရာရပါတယ်ကြိုက်တယ်လို့ခေါ်ပါတက်ပြင်းချတဲ့ထက်ကြရသည်ရင်းနီနီမောင်မင်းမျိုးလိုပဲခေါ်ပြစေလူရင်ကြီးများဤခွန်တောင်စကားရခင်ကသူအချင်းချင်းကြားခဲ့မှုသည်အခုကအများကြီးလည်းမဟုတ်ပါဘူးမောင်မင်းမျိုးရဲ့အမှုပညာလက်ရတစ်ခုကိုပဲလိုချင်ပါတယ်သူတက်ပြင်းချမိသည်ဒီနာအမှောင်လူကိုဝေးကြည့်ရင်ဒါဖြင့်လဲကျွန်တော်လက်ရထဲကတခုကိုလက်ဆောင်ပေးလိုက်မယ်လေအမှတ်တရအဖြစ်ပေါ့ဥအောင်ကြီးမဟုတ်ဘူးမောင်မင်းညိုဥလို့ချင်တာအဲ့လိုမဟုတ်ဘူးဗျာဘလို့သူကိုယ်တိုင်နဲ့ပြန်အားအသင့်သွားရသည်လူတို့လူစားတူလားခေါင်းမတူတူလားသူမဝေခွဲနိုင်ဥလို့ရှင်တာကမောင်မင်းညိုကိုတိုင်းဖန်ကြီးတဲ့ပုံလူဘူးယုတ်ထုတစ်ခုပါပဲ။ဘာသူပို့၍အံ့အားတင်သွားရသည်။သူအမှောင်ထဲမှာဥပလှိုင်ဆိုသောလူကြီးပုံရိပ်ကိုပုံဖော်နေမိသည်။အမှောင်ထဲမှာမို့ဘာမှမတည်ခွဲ။အသားဖြူဖြူအရက်မြင့်မြင့်နဲ့ဥပရိယကောင်းကောင်းလည်းဖြစ်နိုင်သည်။လူချင်းဒီများကိုတစွတ်တူလှုပ်တတ်သောလူရည်တန့်လည်းဖြစ်နိုင်သည်။ဘာမှသူမတည်ခွဲ။သို့သောသူတွင်တဲခွဲသောစကားတစ်ခုရှိသည်ထိုစကားကိုပင်မပြောချင်သောညာမပြောဖြစ်သည့်ကြာသောညာတလုံးချင်းပင်ပြောလိုက်ရသည်ဒီမှာဥပလှိုင်ထိုလူကြီးသူ့ကိုစိုက်ကြည့်နေမှသိချသည်ကျွန်တော်မျက်စိမမြင်တော့တာသိတယ်မဟုတ်လားအတန်တို့ခိတ္တဒိတ်ဆိတ်သွားသည်ကြီးကျယ်ခမ်းနားသောဂုံပြူပွဲတချင်ချင်းညီးနေသောအောင်မြင်မှုညာချိန်၌ပင်ထင်းထင်းသာနေသောအလင်းရောင်လူတိုင်းကြိုဆိုနှုတ်ဆက်သောအပြုံမျက်နှာအောင်မြင်မှုများအတွက်ဂုဏ်ယူနေသောမိဘနှစ်ပါးပေးအပ်လိုက်သောဂုဏ်ပြုစုများမြပြားလှသောဘွဲ့ထူဂုဏ်ထူများအချိန်နှောင်း၍အိမ်ပြန်ရန်ပင်လိုက်ပါနှုတ်ဆက်သူများပြောလိုက်တာသားရဲ့မိဘများ၏ပီတိစကားကားတွင်းမှပြည့်ကျက်နေသောလက်ဆောင်ကားကိုဖြည်းဖြည်းပဲမောင်းတော့သားနောက်ထိုင်ုံတွင်ကြည်နူးနေသောမိဘများ၏စကားအင်းမအမရဲ့တားပြော်ပြီးစိတ်လှုပ်ရှားနေလိုပါကားကိုဂီးဒီဇိုင်းမောင်းနေနေရင်ဒီဒီအိုင်ပြေးဝင်လာသောခြစ်ကားတစ်စင်ဟာသတိကြီးစွာထိုခြစ်ကားကိုကွေ့ရှောင်ရင်ဟာလမ်းတစ်ဖက်မှကွေ့ဝင်လာသောအုတ်တဲ့ကားကြီးတစ်စီးဒုံတားရင်နောက်ဆုံးကြလိုက်သောခေါ်တန်းမှောင်တီအမှောင်ထဲတွင်သူထိုင်နေသည်စကားတန်တို့ငိန်သက်အတန်ကြားမှဥတည်ပါれမောင်မင်းမျိုးထိုစကားတန်ကြားမှသူအနေငယ်လှစ်လှူရှာရှာဖြစ်သွားသည်အကောင်းဆုံးလက်ရလိုချင်တယ်ဆိုတာကလည်းဥကဂျေစုတင်ပါれဥပလာဆွေးနွေးချိန်ပြည့်သွားပါပြီဒါကြောင့်ကျွန်တော်ကိုအနာယူခွင့်ပေးပါ
လူရင်ကြီးတို့ဤနှင်းဤတစ်ဖက်မှတပ်ပြင်းခြားတန်ကြရဤစကားတန်တို့မကြရအရာရာအမှောင်ကြီးပဲမြင်နေရသည်မို့တစ်ဖက်လူဤပုံရိပ်ကိုအကဲဖမ်း၍မရမကြည်မနှက်နှင်းပဲစိုက်ကြည့်နေသလားဓမ္မမဟုတ်စိတ်ပြက်ဝမ်းနည်းစွာနဲ့ပဲထိုင်နေသည်လားသူမဝေခွန်နိုင်ဒေချာဒီကတော့သူ့အတွက်အလင်းရောင်ကင်းမဲ့နေခြင်းပဲဒါဆိုလည်းဦးပြတ်မမယ်မောင်မင်းညိုအတန်တို့ကအနေငယ်တုံရင်လှုပ်ရှားနေတဲ့အောင်ထင်ရသည်ဟုတ်ကဲ့ကျေးဇူးပါပဲမတ်တပ်ထရက်လိုက်ပုံရည်ခြေလန်းတို့မရွေသည်ဒါပေမဲ့ဦးထလာခဲ့ဦးမှာပါခြေတန်တစ်ချက်ချက်ကြာရသည်သူစိတ်ပြက်လက်ပြက်တက်ပြင်းချမိသည်လောက၌ဤကဲ့သို့ကောင်းမသောတစွတ်ထိုးဆန်သောသူများကိုမမြင်ချင်းတခါတည်း၌လည်းအမှောင်လူကသာသူ့ကိုပို၍အေးချမ်းစေသလိုပင်ခံစားမိသည်အမှောင်သည်သူ့အတွက်ရန်သူမရှိအမှောင်လူထဲမှသူကိုနောက်ရက်မြည်သူမရှိအမှောင်လူတွေမှအလင်းရောင်များပုံရိပ်များလိုအပ်သမျှကိုသူဆွဲထုတ်နိုင်သည်အမှောင်လူတွေအသာကျနေခြင်းကသူ့အတွက်အလင်းရောင်ဇန်နီယာတံများဖြင့်သူအလင်းရောင်ရှာဖွေမိသည်ဒုညင်းသောဂီတာတံလွင့်ပြန်လာသောနှင်းဖွဲလေးများလေတိုက်တိုင်းလူခတော်ကြသောတရွတ်စိမ်များအတားစီမဲ့ကွင်မြင်ဟိုခဝဝေးမှမုဂုတ်ဆက်ဝိုင်းတင်တိုက်တိုင်းကအဖြူရောင်သူစံနရလက်တန်ကိုအနေငယ်မြင့်လိုက်သည်ဂီတတန်စင်နှင့်အတူဖူးပွင့်လာသောကြောင်စုံပန်းခင်းများမြူးတူးပြော့ပါနေကြသောလေပြာငင်ပန်းများအပေါ်ပြန်တန်းရင်သူခန္ဓာကိုယ်အားလှက်ပတ်လျက်နွယ်နေသည်အရာရာကြည်ညူးစရာတည်မျက်ခင်စင်စင်များလည်းသူရရင်ကောင်းငင်ကိုမော်ကြည့်လိုက်သည်သူမော်ကြည့်လိုက်မှတိမ်နိုင်များကနှိမ့်စင်လာသလိုသူမဟုတ်သူကပဲကောင်းငင်ပေါ်လွင့်ပြန့်သွားသလိုအဟံချောင်းမှန်တန်ကြောင့်ဂီတတန်တိကနေရက်သွား၏သူ၏အမြင်အာရုံမှလည်းအမှောင်တိပြန်ဖြစ်သွားသည်သူလွန်စွာစိတ်ပြက်သွားမိသည်တောင်းဝင်မှလည်းဆရာမပြောမဖြစ်လိုပါသူမျက်မှောင်ကျုပ်ရင်စိတ်ပြက်လက်ပြက်ဖြင့်မပြောမဖြစ်လည်းပြောပြဘာကိစ္စလဲဦးပေါ့တစ်ဖက်ကအတန်တိတ်သွား၏ပြောတဲ့မပြောတဲ့ချင်းချင်းနေဟန်အတန်ကြားမှဟိုလေဟိုတနေ့ကလူကြီးကျွတ်အတန်ကြားသည်နဲ့သူစုတ်သက်လိုက်မိသည်ခေါင်းမသောလူကြီးနဲ့ထပ်တွေ့ရပေဦးတော်မည်အဲ့ဒါအထက်သာလှုပ်ခဲ့ဗျာဥအောင်နေနဲ့ဘလို့မှဖြည့်ရှင်းနိုင်မှာမဟုတ်မှန်းသူသိသည်ထို့ကြောင့်သူကိုယ်တိုင်သာဖြည့်ရှင်းနိုင်ရန်စေခိုင်းလိုက်ရခြင်းဖြစ်သူအမောင်ထဲမှသာထိုင်နေမိသည်ခြေတံများအမြင်အောင်ချွတ်တက်ပြီးကလေးကအကြအာယုံနဲ့ရင်းနှံ့တို့ကိုအမြဲကွဲပြားအောင်လေ့ကျင့်ထားသည်မို့မှတ်သားရလွယ်ကူသည်ထိုင်မှဥပလိုက်သူရှိတဲ့လောက်ကခုံတွင်ဝင်ထန်လိုက်ဟန်တူသည်မင်္ဂလာပါမောင်မင်းညိုမင်္ဂလာပါခမအမှန်တော့ထိုစကားမျိုးသူမပြောချင်ဥလာရင်ကိစ္စကသူတို့တို့ဖော့ဖွာရေးလိုက်မိသည်ပြီးမှညွတ်မြင့်တယောက်ကိုပုံတူအမလို့ဟုတ်လားတစ်ဖက်မှစကားတန်းတိတ်သွား၏အတန်ကြားမှအဲ့လိုမဟုတ်ပါဘူးမောင်မင်းညိုဘူပညာရှင်တယောက်ကိုပုံတူလာအပ်တာပါလူရည်တက်မှုစကားကလှသည်အဒီပညာရှင်ကမျက်လုံးမမြင်ဘူးလေဥပါလိုက်တစ်ဖက်မှအသက်ပြင်းချသန်ကြရည်ဦးလည်းအနုပညာနဲ့ပတ်သက်ပြီးလေ့လာမှုပါတယ်အနုပညာဆိုတာနှလုံးသားကြီးသူမှဖန်တီးလို့ရတာလေသူတိတ်ဆိတ်စွာနားစင်နေလိုက်သည်ဒေချာပေါက်စကားပြောကောင်းသူလားအကောင်ပြောသူလားဦးကမောင်မင်းညိုရဲ့အမြင်အာရုံကိုလူချင်တာမဟုတ်ဘူးသူပြုံးလိုက်မိသည်နှလုံးသားကိုလူချင်တာဗျာသူရင်လည်းလှိုက်ခနေမကြောက်ဘူးလားကြာပြီဖြစ်သောစကားတန်ဘိုးကြီးခင်ပညာသင်ကာလကဆရာများမကြခဏပြောလေးရှိသောစကားနှလုံးသားနဲ့ဖန်ဆင်းမှချစ်ချင်းဖြစ်တဲ့ရခုတပံပြန်လဲနားဆင်ရပြီဤစကားကိုဆင်ခြင်ကြည့်လင်ဥပလိုက်ဆိုသောသူမှာအနုပညာနဲ့ဝေတော်သူမဖြစ်နိုင်ဘလို့လူလဲသူစိတ်ဝင်စားသွားမိသည်သူဘဘူးထုပေးရမည်သူကဘလို့လူလဲသူပို၍စိတ်ဝင်စားသွားမိသည်ဒါပထမဆုံးနဲ့နောက်ဆုံးအကူအညီတောင်းတာပါပဲမောင်မင်းညိုသူ့ရဲ့အကြောင်းသိချင်တော့ဦးဒီမှာဒီစာရွက်လေးတင်ခဲ့ပါမယ်သူစံများပေါ်စာရွက်တရွက်လာတင်ပေးသည်အမြင်အောင်ချွေရင်းနေသူမို့ဘာမှမမြင်ရသူတက်ပြင်းချာမိသည်ရာတက်ပတ်မလုပ်တော့ဘူးဟုဆုံးဖြတ်ထားသောသူ၏ဆုံးဖြတ်ချက်ရိုင်နေနေလိမ့်ပြီထို့ကြောင့်
ကောင်းပြီလေကျွန်တော်ပုံလူဖန်တီးပေးရမယ်သူကဂျေဂျေဇူးတင်လိုက်တာမောင်မင်းညိုရဲ့ဂျေဇူးတင်လိုက်တာတုံရင်သောအတန်နဲ့တူဝမ်သာအားရသူ့လက်ကိုလာရောက်ပြေးကိုင်းသည်သူမိမြဝမ်းမြောက်သွားကြောင်းကိုဖော်ကျူးခြင်းပင်ဒီဂျေဇူးကိုဦးသေးတာတော့မမေ့ပါဘူးမောင်မင်းညိုရဲ့တကယ်ပါသူ့နာမည်ကတကယ်ဝမ်းမြောက်နေကြောင်းသိတာလှပါသည်သူအသားရာနာဆွင့်နေလိုက်သည်ဂျူလီယာလှိုင်းရင်ထဲလှိုက်ခနဲ့ဥလောကနာမတော်တစ်ခုကြားလိုက်ရသည်နှင့်ရင်ထဲကတစ်စစ်စစ်နှင့်အဘယ်ကြောင့်ခုန်လှုပ်ရသနည်းအမိနာမသည်အကျယ်ဝန်းလည်းမရှိအလျားနံလည်းမရှိပဂတိငြိမ်သက်ခြင်းသာသို့သောထိုနာမတော်ကိုကြားသည်နှင့်ရင်ခုန်လှုပ်ရှားခြင်းကိုဖြစ်ပေါ်စေသည်ကတော့ထူးဆန်းပါသည်ပြောက်ဆုံးနေသောမိမိခန္ဓာကိုယ်တစ်ချမ်းကိုပြန်တွေ့လိုက်သလိုကလေးငယ်တယောက်လက်ဆန့်တန်းရင်းမိမိထံပြေးလာသလိုနှင်းဖွဲရိကြားမိဘုံတစ်ခုပဲဖြတ်သွားရသလိုနှွေးပါ၏ထုံနှွေးတတ်သည်ရင်ထဲပြောက်မသွားတငွင်းဝင်းနှင့်ခန္ဓာကိုယ်ကိုလွှမ်းခြုံရင်းလိုက်ပါလာခြင်းကလည်းဖြစ်တော်ဖြစ်ခဲ့အဖြစ်တစ်ခုပါထုံမိခံယူထားသူ၏ပုံရိပ်ကိုလည်းမမြင်ဘူးပါထုံပုံရိပ်ပိုင်ဆိုင်သူ၏ရင်နှံ့ကိုလည်းမရှိရှိဖူးခဲ့ပါရုပ်စွာအဆုံးထိုမိနာမကိုများပင်တခါမှမကြဘူးခဲ့ယူအမှန်မှာယခုမှကြားလိုက်ရသောအမိနာမကအဘယ်သို့ယင်နဲ့ရောက်လာပြီးဆွဲနှုတ်မရနိုင်အောင်အမြင့်ခိုင်ခဲမှန်မသိအမှန်တော့သူသည်နှလုံးသားကြီးသောအနုပညာရှင်မှန်ပါသည်အုံနောက်ကြီးသောအနုပညာရှင်လည်းဖြစ်ကောင်းဖြစ်နိုင်ပါသည်သို့သောအမိနာမတစ်ခုကသူ့နှလုံးသားသမကခန္ဓာကိုယ်ကိုပါလွှမ်းခြုံခဲ့ပေပြီအဘယ်ကြောင့်ဖြစ်ပေါ်ခဲ့သည်ကိုသူမစင်စားနိုင်စင်စားရမေးလျော့နေခဲ့ခြင်းလည်းဖြစ်နိုင်ပါသည်ဒေချာဒီကတော့သူ့နှုတ်မှဒူဒူဖော့ဖော့ရေရွတ်နေမိခြင်းသာဂျူလီယာလှိုင်းညကအေးပါသည်နေချံဝင်းတစ်ခုလုံးပန်းမင်းများစိုက်ပျိုးထားခြင်းကြောင့်လာတော့မသိပတ်ဝန်းကျင်နှံ့မွေးထုတ်နေပါသည်သူမျက်မှောင်ကျုပ်၍ရင်နံကိုရှူရှိုက်လိုက်သည်သူ့တသက်တွင်မရရှိခဲ့ဘူးသောရင်နံမျိုးသူစွေစွာဖြစ်သွားသည်တိုက်ကြီးလေသာဆောင်မှာမို့လေပြေကရနံ့ကိုပို့၍တဲဆောင်နေတရားဒီနားမှာဘာပန်းမင်းစိုက်ထားလဲဥပလှိုင်ဒူဒူဖော့ဖွာရေတန်းနောက်ဝီစကီမောင်မင်းညိုဟုတ်ကဲ့ရပါတယ်ဝီစကီဖန်ခွက်တယ်တွန်ချတဲ့ဖန်ခွက်တစ်ခုသူ့လက်ထဲလာထည့်ပေးသည်ဖန်ခွက်ကိုအနှဲငယ်လှက်ခါလိုက်သည်အဖြေကမသိရသည်ထိုစင်မှာဟာဂီတန်ဂီတန်ခုနကသူဝေခွဲမြသောပန်းမင်မှတိခတ်လိုက်သောဂီတန်နင်းဝင်လာခဲ့ပါဒါငါရဲ့ကဘာနင်းပျော်ရွှင်စေဖို့ငါပြင်ဆင်ပြီးသားနင်းပိုင်ရမယ်ငါအချစ်နဲ့ကဘာနင်းမတွေ့ဘူးလားနင်းဘေးနာမှာဟာသူတို့ရှက်ရှက်ထွက်ပေါ်လာသောတခြင်းညီတန်အတန်ကခတ်တည်တည်ပေမဲ့ရှာရှာလေးဒီဆိုသူဤပုံရိပ်ကိုသူဖော်ကျူးကြည့်သည်ပုံရိပ်များတစ်ဖက်ဖက်နဲ့သူ့တွေ့တယ်လွင်လွင်သွားသည်ဘယ်ပုံရိပ်ကိုမှသူအမိရဖန်ဆုပ်၍မရသူကိုယ်သူပင်စိတ်ဆိုးမိသည်သူတွေ့နေတော့မှပင်တခြင်းသင်ထမှန်ထွက်ပေါ်လာသည်တရင်ကခဏလေးအချိန်လေးအတွင်းမှာငါနှလုံးသားထဲကအသေးချာတိနာလေချုံမြင်တဲ့ချစ်ချင်းတွေကာယံထားနေဝင်လာပါကွယ်ငါရဲ့ကဘာတခြင်းတန်ကစိတ်ဝင်စားဖွယ်ကြားနေရတော့သူမျက်မှောင်ကျုံမိသည်အဲ့ဒါဘုသူတခြင်းလဲအတန်ခဏတိတ်ဆိတ်သွားသည်ပြီးမှမသိဘူးဥပလှိုင်အတန်ဆိုနေတာကတော့ဥရဲ့တမီပဲသူပြုံးမိသည်အတော်ခံမရခဲ့တော့လူကြီးပဲဂျူလီယာလှိုင်နဲ့ဟင်သူစိတ်ထဲဖြင်းကနေဖြစ်သွားမိသည်ဝီစကီကြောင်ဖြစ်သောအနှွေတက်ကသူတကိုယ်လုံးပြန့်နှံ့နေသည်ဂီတဇံကရံဖန်ရံခါကြားနေရစေသင်ပြန့်သောရနတ်များကလည်းယူရှိုက်နေရစေသူထိုရသာကိုနှစ်သက်နေပြီလားမဝေခွဲနိုင်ညကတဖြည်းဖြည်းအေးစိတ်လာပြီးစိတ်ငြိမ်ရက်ွက်မှုလောအပ်သည့်ထက်ပိုတိတ်ဆိတ်နေသည်ယောဒါနဲ့မောင်မင်းညိုမောင်မင်းညိုရဲ့အကြောင်းလေးပြောပြပါဦးစိတ်ဝင်စားလို့မိတာပါအဲမပြောချင်လည်းရပါတယ်သူမဲ့ပြုံပြုံရင်ပခုံးကိုတွန်းလိုက်မိသည်အင်မတန်လူကြီးလည်းတော့လူကြီးပဲစကားပြောရင်ကြေးချင်းကိုအတော်လေးလာထားပုံရသည်
ဘာမှစိတ်ဝင်စားစရာတော့မရှိပါဘူးဆယ်တန်းအောင်ပြီးတော့ဂျာမနီမှာဗဟုပညာ7နှစ်သွားသင်ခဲ့တယ်နိုင်ငံတကာပြပွဲတွေ3နှစ်လောက်လုပ်ပြီးပြန်လာတယ်ရန်ကုန်မှာပြပွဲလုပ်ပြီးပြန်လာတော့ကားအက်ဆီဒန့်ဖြစ်ပြီးမိဘနှစ်ပါးလုံးဆုံးခဲ့ရှာတယ်ဒါပါပဲဩမောင်မင်းညိုရဲ့အမြင်အာရုံကအဲ့ဒီတည်းကချွေရင်သွားရလားအစကတော့နည်းနည်းမြင်ပါတယ်နောက်မှသာတက်ပြင်းချတဲ့ကြာရည်ပြီးမှပြံကုလာမောင်မင်းညိုဥပလှိုင်အမေကိုသူတို့တို့ဖောက်ဖောက်ရေးလိုက်သည်နောက်မှကျွန်တော်ရဲ့ကိုယ်ခွေရာကျွန်တော်အချစ်ဆုံးမိဘနှစ်ပါးဆုံးပြီးကလေးကကျွန်တော်မြင်ချင်စရာတခုမှမရှိတော့ဘူးလေအဲ့ဒါကြောင့်ပါဩစကားတန်တို့ဒိတ်ဆိတ်သွားပြန်သည်လီတိုက်တိုင်းတည်ယူလာသောရင်းနှံတို့ကိုသူတရှိုင်မဲ့မဲ့ရှူရှိုင်မိနေပြီထိုရင်းနှံများကပဝန်ကျင်သာမကဒုက္ခနာကိုကိုပါရင့်နှောင်နေသလိုခံစားနေရပါသည်ဂျူလီယာလှိုင်ရံဖန်ရံခါကြားသောဂီတသမားလွယ်၍ပဝန်ကျင်တစ်ခုလုံးတိတ်ဆိတ်နေပြီပြောစရာစကားလဲနေပါနေလိပြီဥကရောသူ့မိကိုတစ်ဖက်လူကလည်းဒူဒူဖော့ဖော့ရည်သည်တိတ်မထူချပါဘူးအင်းကြီးတစ်လုံးထဲမှာအဖေနဲ့သမီးနှစ်ယောက်ထဲနေတယ်။အဲအင်ဖော်တွေနဲ့ပေါ့ဂျူလီယာလိုင်ရဲ့အမေကသူဆယ်နှစ်သမီးကလေးကဆုံးသွားတယ်။ဥကစီးပွားရေးလုပ်တယ်။စီးပွားရေးကိစ္စနဲ့လုပ်သွားရင်သမီးရဲ့အဖေကဘာကြောင့်ရင်မသိသူ့ရင်ထဲထိတ်ကနေဖြစ်သွားမိသည်။ဂျူလီယာလိုင်ရဲ့အဖေဆိုပါလား။ပြီးညီငွေချင်းပေါ့အတန်လူအားလုံးပြန်လဲငိန်သက်သွားပြန်သည်။ဂိုင်ထားသောဂီတာလေးပေးချလိုက်တယ်ကြာရသည်တခြားလှုပ်ရှားသောအတန်မကြာရသည်အမှောင်ကိုအမှောင်နဲ့ဆင်ပေါ်ထား၍ပုံရိပ်ရောင်များပင်မမြင်ရအာယုန်တဲမြင်နေရသည့်ပုံရိပ်များကဖြက်ကနေဖြက်ကနေခက်မြန်မြန်ရွေလျားနေသည်အချိန်နှောင်းနေပြီဖြစ်ကြောင်းကိုလည်းအလိုလိုခံစားရသည်ဒါနဲ့မောင်မင်းညိုကကျွန်တော်သူ့မျက်နှာကိုစမ်းကြည့်လို့ရမလားပြန်ယူထွက်ပေါ်လာသောအတန်လူရင်ကြီးမှပင်ပြပြတလဲဖြစ်သွားပြီရတယ်လीရပါတယ်ဒီနေ့မဟုတ်ရင်လဲသူရလိုက်မိသည်ပြီးမှအချိန်တွေထမဖြုံတော့ရင်ကောင်းမဲ့တယ်နဲ့ကောင်းပါပြီကောင်းပါပြီရေတန်တို့ထထကြရသည်တမိဒီနာတို့လာမြင်သာသောခြေတန်တို့ရွေလျာတန်ထိုခြေတန်နှင့်အတူပန်းရနံတို့ဒုကတ်လာသည်အသက်ရှူတန်ငုံဝဲကလေးကသူ၏ခန္ဓာကိုယ်ကိုဖြတ်တန်သွားသည်ရောအသက်ရှူတန်၏အပေါ်ဖက်နာသူလက်ဆန်တန်လိုက်သည်တခါမှမကြုံမှုသောရင်ခုန်မှုမျိုးများနှင့်သူလက်များတုံ့ရင်နေပေပြီအမှောင်ထဲမှပင်သူအားပြု၍ဆန်းလိုက်သည်အိုးရင်ထဲထိတ်ကနေချစ်ချင်းတရားနှင့်အလင်းရောင်၏ဆက်ဆက်မှုအလင်းရောင်နှင့်ဖြစ်ပေါ်သောအလှတရားစိတ်ထွက်လာသောရင်ခုန်တန်နှင့်မြင်လိုက်ရသောအလင်းရောင်သူအမြင်အယုံထဲဖြူဖြူဖြက်ဖြက်ပေါ်လာ၏အိုးကြည်စံဘုရားများလိုဤတွေ့ကြနေသောဆံရွယ်စာထိတွေ့လိုက်ရတိုင်းရေလှိုင်းစီးသလိုလွင့်မြော်လိုလက်ထဲပါလာသောဝါခွန်များလိုလေတိုက်တိုင်းလွင့်ပြန်သွားမှကိုပင်သူထိတ်ကနေစိုးရင်သွားမိသည်ဆံရွယ်စာကိုထိတွေ့လိုက်ချိန်မှာပင်တထောင်တညပုံမြင်လိုပင်ရှည်လျားသွားခြင်းမိသည်သူ့အာယုံများကိုပြန်စုစည်းလိုက်သည်အာယုံများနှင့်သူသူ၏လက်ကိုရွေလျားလိုက်ပြန်သည်ဟဲပြောင်ပြောင်တင်းတင်းလေးဖြစ်နေသောနဖူးပြင်ကြဲကြဲထိုနဖူးပြင်၌ပင်တွယ်ကပ်နေသောမျက်ခုံးသွဲမလိုတမ်းမလိုနှင့်ထူထဲစွာညင်ညာနေပြီးရွှေရောင်ဆင်းရှိသောမျက်နှာပြင်တွင်နှွယ်ပင်နှွယ်လျက်များကပ်ရပေါက်နေသလိုရင်ခုန်နှုံးကိုမြန်စေပါ၏ထိုမျက်ခုံးတန်းလေးကိုထိတွေ့မိချိန်၌ပင်ချုံမြသောဓာတ်ရစင်းဖြင့်အသည်းကိုတလွှာခြင်းလှီးဖြတ်နေသလိုခံစားမိသည်ထိုမှတစ်ဆင့်သွဲတန်းနေသောနှာတန်းမှလက္ခဏာတို့ဖြင့်ရေးဆွဲထားသောစပယ်ပန်းအဖူးအညွန့်ကလေးလိုနုညံ့နေသည်မလုံးမဝမဲတွယ်လဲလျအချိုကျကျမျက်နှာရင်ထဲဆန်းရည်အေးများဖြက်စီသွားသလိုလေဟာနယ်ထဲသို့ရုတ်တရက်ပြုတ်ကျလာသလိုအလိုနှုတ်ခမ်းကလေးကိုစမ်းမိသည်နှင့်ခန္ဓာကိုယ်တစ်ခုလုံးတက်လိုက်သလိုဆက်ကနေလက်ပြန်ယုံမိသည်ရင်ထဲ၌တလှလှဖြတ်လိုက်တာဆိုသောစကားနှုတ်မှရုတ်တရက်ခုံမထွက်အောင်ကြိုးစားလိုက်ရသည်အာတင်း၍လက်ကိုပြန်ဆန့်တန်လိုက်မိသည်အလိုကြာပန်းထဲသို့ဝီဆုပ်ပြီးအချိန်မီပြန်မထွက်နိုင်ပဲပွင့်ချက်များနှင့်ပိတ်လောင်မိပြီးအာယူပြီးပြန်တန်းနေသောဗဒုံကောင်ကြောင့်
လှုပ်ရှားနေရရှာသောဂျာပန်လူဝဝဝဝနှုတ်ခမ်းပါလိလှလိုက်တာရင်ထဲမှာပေါ်ကျူသောအတန်ကိုကြောင်းမိပါကလူရင်ဆန္ဒများထိုစကားတခွန်းမင်းမပြေစုံလိုက်လေချင်းဟုပင်အပြစ်တင်ခံရပေလိမ့်မည်နုညံ့သောစကားပွင့်လို့ပွင့်အားနေသောဒါယီနတ်သမီးတပါးနတ်ဆောင်တန်ဖန်တီးနေခြင်းကိုကြားမိလိုက်သောခံစားမှုအမြင်အယုံကမှောင်ဖုံးနေတော်လဲစိတ်ကူတဲ့အယားယာလင်းနေသည်စိတ်ကူတဲ့ကတကယ်လင်းနေပါသည်ပုံရိပ်တစ်ခုကဘဲမှမရွေတော့ထိုပုံရိပ်ကလေးကသာအယားယာစူမိုးနေပါသည်ထိုပုံရိပ်ကအပြစ်ကင်းသည့်ချစ်ချင်းအလင်ကဂျူလီယာလှိုင်းအပြစ်ကင်းတဲ့ချစ်ချင်းအလင်ကတပုတ်ဆက်ဆုပ်ပြရစီအကယ်၍များဒီအလင်ကမှာမပြည့်စုံတာများရှိခဲ့ရင်ကျွန်တော်ရဲ့အပြစ်လိုပဲတမှုပါမျက်နာပြင်ပေါ်ခိတစံခွင့်ရခဲ့တဲ့လက်များကအမြင်အာရုံနောက်ပြည်စုံတာမှမဟုတ်တာလေအဆုံးစမရှိနည်းနည်းရှိုင်းရှိုင်းကိုခံစားချက်တွေကိုဘယ်သူမှသိနိုင်ခဲ့မှာမဟုတ်ပါဘူးလက်တွေ့ချင်းဟာကြွေကွင်းချင်းမဟုတ်မှန်းသိလိုက်ရတဲ့အချိန်အချိန်ဟာနောက်ကျနေပြီလို့သိလိုက်ရပါတယ်တစိမ့်နေနဲ့တီးခွင့်ရခဲ့တစိမ့်နေနဲ့ခင်မင်ခွင့်ရပါမယ်အသက်ထွန်းကြီးလိုက်တဲ့ဖျောင်းနိုင်ငယ်လို့အတွေ့တဲ့တဝဲလေလေလင်းနေခဲ့ပါပြီ။ဘယ်ကမလို့ဝင်ရောက်လာတဲ့နာကျင်မှုမှမသိပေမဲ့အဲ့ဒီနာကျင်မှုအတွက်ခွန်အားတွေဆက်လက်ပြုံတည်နေမိရဲ့ပြတင်းပေါက်တကဖွင့်လိုက်တာနဲ့လွန်စရာတွေတပွေတပိုက်ဝင်လာခဲ့ပြီ။ဘာကြောင့်များလဲဂျူလီယာလှိုင်းညှိုးချောက်နေတဲ့နှလုံးသားပြန်လည်ပွင့်လန်းလာတာဘာကြောင့်ပါလဲ။မျက်လုံးနဲ့မြင်ခဲ့ရတာမဟုတ်ပါပဲ။ဆယ်ရင်ဆယ်ရင်သာချစ်ချင်းအလင်္ကာတွေကိုဖွင့်ဆိုနေမိတာဘာကြောင့်များပါလဲအထီးကျန်နေတဲ့နှလုံးသားမြားမှန်ခဲ့ပြီးဂျူလီယာလိုင်းနှလုံးသားကတဆက်ဆက်ခုန်နေပေမဲ့ငင်းချမ်းမှုနဲ့ပြည်နေတယ်လေအသက်ငင်းနေတာမဟုတ်ဘူးအသက်ရှင်နေတာပါဂျူလီယာလိုင်းဝင်လာခြင်းမှဝင်လာပါဒါပေမဲ့ကိုယ့်နှလုံးသားရဲ့ရောင်နေနေပါပြီအချိန်တန်တော့လည်းပြန်ပါကွန်းလုံးသားရဲ့ထာဝရနေရာယူနေပြီလေတုံရင်နေတဲ့ဆောင်းကာလာမှာချစ်သူရဲ့ရင်ဝင်ကိုတန်တာမိသလိုတန်တာမိပါရဲ့ထာဝစဉ်မြင်ချင်တဲ့အယူလိုပဲစူးစူးလှရထင်ရတဲ့ခဏမှာတတိရှိစွာနဲ့နာရာရှိဝေဒနာကိုမွေးချင်နေသူပါအတိတ်တကားကိုဖွင့်ပြချင်တော့ပါဘူးဂျူလီယာလှိုင်းအနာဂတ်တကားမှာပဲတရက်တည်းဖြစ်ဖြစ်မမ်းမိုက်မဲမဲလွမ်းခွင့်ပေးပါအဒီကနာဘဝအတွက်ငင်းချမ်းဆုံးကာလပဲဖြစ်ပါလိမ့်မယ်။အိမ်မက်တန်းမြင်တွေ့ခဲ့ဦးတဲ့ကဘာလေးတစ်ခုစီရင်းနှီးမှုအနည်းစုနဲ့ပဲချုံချုံယုံလေးနေပါရစေ။မင်းသားကိုတွေ့တယ်ကထွက်မသွားရင်ပေါ့။ကိုယ့်ရဲ့အနာဂတ်ကထွက်မသွားရင်လေ။အပြစ်လိုပဲဆိုဆိုကိုယ့်ကဘာလေးမှာပြည့်နေနေတဲ့စကားတခုရှိနေပြီဂျူလီယာလှိုင်းချစ်တယ်။သူ့လက်များဆန်နေရပေါ့ဒုတိယရင်အပြေရှာနေသည်တန်စင်များမဟုတ်ပါပဲစံတရားပေါ်သူ့လက်များကထင်ရပြေလွှမ်းနေဘာကြောင့်သူ့စိတ်များမငြိမ်မသက်ဖြစ်နေတယ်လဲဟုသူမစင်စားနိုင်ထူးခြားသောခံစားမှုဘယ်သို့ဝင်ရောက်ခဲ့သည်ကိုလည်းသူမသိသူကိုယ်သူလည်းမကြေမနက်တွေဖြစ်နေမိသည်ချစ်ချင်းအတွက်ပူလောင်နေသည်လားချစ်ချင်းအတွက်အေးချမ်းနေသည်လားသူမဝေခွင့်နိုင်စိတ်ရှုပ်စွာဖြင့်စံတရားခလုတ်ကိုခက်ကြံကြံသူနှိပ်ပစ်လိုက်သည်ဇန်ညာသက်များစူးညံ့စွာထွက်ပေါ်လာသည်ထို့တော့မှသူ၏စိတ်များလည်းအနှဲငယ်အလိုပြည့်သွားသည်ကြောင့်ဇန်ညာခလုတ်၏တနေရာအရောက်တွင်ဟင်းစမ်းမိနေသောစာရွက်တစ်ရွက်ဇန်ညာသက်ဒိတ်ဆိတ်သွားသည်ဘယ်အစာရွက်ကဇန်ညာပေါ်ရောက်နေပါလိမ့်သူစဉ်းစားနေမိသည်ဟာနောက်မှတတိယပြီးဥအောင်၏ဗျာဆရာတတော်သောအပါတော်မြေဥအောင်ကြီးချူတန်းလာစမ်းပါဦးဒီကိုမြင်မြန်ဟုတ်လာပြီဆရာဥအောင်ကြီးလာတော့ချေတန်းဆရာပါခိုင်းလို့လေဆရာအနာရောက်လာတော့ဥအောင်ကြီးအမေဒါကိုသူကလက်ထဲကစာရွက်ကိုမြှောက်ပြလိုက်ရင်ဒီမှာကြည့်စမ်းဒီစာရွက်မှာဘာလို့ရေးထားတယ်လဲလို့မှန်ဥအောင်စာရွက်ယူကြည့်သည်အတန်ကြာကြည့်ပြီးမှအင်္ဂလိပ်လိုတွေရေးထားတာပါဆရာအီလီအဲ့ဒါဘာတွေလဲလို့သူဤအလော်ဒကြီးအမေကိုဥအောင်ကခေါင်းကုပ်ပြီးအဲဆရာကလည်းနောက်ပြန်ပြီကျွန်တော်မှအင်္ဂလိပ်စာမတတ်တာဗျ
ဟာ तू ခွေလဲချင်သွား ਈ ဟုတ်တာဥအောင်ကမိဘရင်းငယ်စဉ်ကတည်းကအိမ်တော်မြဲဒေါကခေါ်လာသူမျိုးမြန်မာစာပင်ဒေစာရှင်းစာလောက်တက်သူထိုသူကအင်္ဂလိပ်စာမည်သို့ဖန်နိုင်မည်နီသူတက်ပြင်ချလိုက်သည်အေးဗျာဒါဖြင့်ဒီစာကိုသိမ်းထားလိုက်ဟုတ်ပြီလားဟုတ်ဟုတ်ကဲ့ဆရာအရေးကြီးစာရစာတန်းတွေသိမ်းထားတဲ့နေရာမှာပဲထည့်ထားလိုက်ပါမယ်ဒါပဲလားဆရာသူငြိမ်နေမိသည်ဥအောင်ခြေလမ်းများလည်းမရွေ့သည်နောက်မှဆုံးဖြတ်ချက်ချပြီးမတ်တက်ရလိုက်ကကျွန်တော်ကိုအလုခံနဲ့တွေ့ဖို့ဗျာကျွမ်းကျင်နေပြီးသားလက်များချစ်ချင်းပေါ်ပျော်ဝင်နေသည်အမောင်ကိုခွင်း၍အလင်းတစ်ခုကိုရှာဖွေနေခြင်းပင်သူ၏လက်များကအယုတ်တစ်ခုပေါ်လင်းမြန်စွာလှုပ်ရှားနေ၏ကျွမ်းကျင်နေသောလက်ကအမြင်အာရုံမလို့သူ့လိုလိုရွေ့လျားနေ၏ဟောကြည်စံဘိုးသားလိုပျော့ပြောင်းသောဆန်ရွယ်စာနှွယ်မြင်များလိုထူထဲသောမျက်ခုံလှပသောအကြည်ကြများပြည့်စံနေသောမျက်လုံးပဒုံရောင်ဝင်ရောက်လှုပ်ရှားနေသောကြာပန်းလိုနှုတ်ခမ်းသေးသွယ်သောမျက်နှာပြင်ကြော်ရှင်သောလေတိုင်းသူ၏လက်များကတခါကကြုံခဲ့ဟူသောမျက်နာပြင်ပေါ်၌ပျော်ဝင်သလိုလှုပ်ရှားလျက်အမြင်အာရုံမရှိပါတော့လဲသူ၏အတွေ့အထိ၌လှပလင်းလင်းနေသည်သူ၏လက်များကာလကြာမြင့်စွာလှုပ်ရှားလျက်ရုပ်ကြီးဆိုသလိုပင်လက်များမျက်နာပြင်ပေါ်အဆုံးသက်လိုက်သည်သူ၏ခြေလမ်းတို့အနေငယ်နောက်ဆုတ်သွားသည်နောက်မိအောင်ဆွေအောင်တယောက်လိုရုပ်တုကိုသူနှုတ်ဆက်လိုက်သည်ဂျူလီယာလှိုင်းရဲ့လာတို့အနေငယ်ကြာခဲ့ပြီဂျူလီယာလှိုင်းကထူဆန်းစွာရောက်လာတော့ဘဝဆရာကိုအလိုလိုနေရင်တတိယနေမိသည်လူပုံကတန်တန်ပြင်းပြင်းနဲ့ခေါင်းမမီပုံမျိုးရှိသူကိုမှဘာကြောင့်တတိယရှိနေမှမသိသူလည်းအမျိုးသားပေါင်းညောင်များစွာတွေ့ပူပါသည်သို့သောထိုအမြအယုံကွယ်ပြောင်းသည့်အထိခေါင်းမသူကိုတော့မတွေ့ခဲ့ဘူးနှုတ်ခမ်းကိုပဲတင်းနေစေထားပြီးထီမထင်ဟန်နဲ့ယောက်ျားသားကရှာပေလိမ့်မည်နမီကြီးဘဘူးဆရာဆိုတော့ညာအသက်ကြီးကြီးလူပိုင်လည်းမဟုတ်လူငယ်လူလတ်ပိုင်လောက်သာပြောရလျင်ထင်နာရထက်ဘိုးငယ်နေသည်ဆိုသည်ကတေချာသည်ထို့ပြင်အပြင်မထွက်သည်မှာကြာပြီမို့လားမသိသူ၏အသားရည်များကအိမ်မြောင်ပေါက်ဆလေးလိုဖြူဖွေးနေသည်ထို့ဖြူဖွေးသောအသားရည်ပေါ်မှာမျက်နာတွင်မျက်မှန်အမဲကြီးတက်ထားပြီးအိအနဲ့ဝစင်ထားသည်မို့ပို၍ထင်ရှားနေသည်ဂျူလီယာလိုင်းပြုံးမိသည်စကားပြောလင်းလဲပြည့်ပြည့်မှုမရှိပြတ်တောင်ပြတ်တောင်နဲ့လောကကြီးကိုအရွက်တိုက်နေသောလေတံမျိုးဘာမှမဟုတ်ပဲမန်တက်နေသည့်ပုံစံမျိုးမဟုတ်ပဲပညာရည်ပြေဝ၍ယုံကြည်မှုအလုံးစုံပြည့်စုံနေသည့်ဟန်မျိုးမို့ကြီး၍ကောင်းနေသည်ထပ်ပြုံးမိသည်သူ၏မျက်နှာလာစမ်းစဉ်ကမှပြောင်းလဲသွားသောသူမျက်နှာကိုအနီးကပ်မြင်ခဲ့ရသည်ကပြုံးချင်စရာမျက်နှာပြင်တစ်ထစ်ချင်းပြေလျော့သွားပုံကထူးဆန်းနေသည်ထိုခါကျတော့လေသူ၏မျက်နှာပြင်ကနင့်လွယ်ဖွယ်များနှင့်ပြင်းနေလာသလိုသူ၏နှုတ်ခမ်းကိုလာစန်းစင်ကတွေးပြီးဂျူလီယာလှိုင်းရှယွန်စွာပင်နှုတ်ခမ်းကြိုက်ထားလိုက်မိသည်သူ့ဘဝ၌လည်းတစဉ်ယောက်ျားတစ်ယောက်မျက်နှာပြင်စမ်းသပ်ခံရသည်မှာပထမဆုံးအချိန်ပင်အထူးသဖြင့်နှုတ်ခမ်းနှုတ်ခမ်းကိုစမ်းသပ်ချိန်တွင်သူ့ရင်ထဲထူးခြားသောခံစားမှုများဖြစ်ပေါ်လာခြင်းကိုသူအံ့အသင့်နေမိခဲ့သည်။ဘာကြောင့်များသူ့ရင်တွင်ခုန်လှုပ်နေရသည်ကိုသူမူ၍ခွဲနိုင်။အမှန်တိုင်းဝန်ခံရလျှင်ကြည်ညူခဲ့ရသည်ကတော့အမှန်ပင်ဂျူလီယာလိုင်းဘေးဘီဝေးကြည့်မိသည်။သူတယောက်တည်းပြုံးနေတာတခြားလူတွေများတွေ့တော်မလားဆိုသည့်စိုးရိမ်စေကြောင်ဖြစ်သည်။အာလုံးတိတ်ဆိတ်နေတာမြင်မှတပြင်းချမိသည်။သူ၏အတွေ့အကြုံကိုစိတ်ထဲရှိသည်မှပြန်လည်လွတ်ထုတ်လိုက်မိသည်သူ၏ပုံလူမှာပြီးစီးခြင်းကိုရောက်ပြီလားဒါမှမဟုတ်လုံမလုံဖြစ်လားဆိုတော့တိရှင်စိတ်များကြီးစိုးလာ၏အထူးသဖြင့်ညမမြင်ဘူးဆရာဖန်ဆင်းသောသူ၏ပုံလူမှာမိတို့ပုံမျိုးဖြစ်နေမည်နီသူ့ပုံတိရှင်နေမည်သည်သူ၏ပုံရင်များပေါ်ရောပေါ်လွင်မှာမလားတိရှင်စိတ်များပြင်းများလာသည်ညီတက်နေခြင်းကသူ၏ရင်ကိုအေးချမ်းမှုမပေးနိုင်တော့ထို့ကြောင့်ဒရီဒရီသူမ၏အတန်ကျကျအခန်းတွေထဲသူလက်ပတ်ရှာလိုက်သည်ဒရီဒရီမမလည်း
အေးဒီမှာဂျူလီယာလိုက်ဒယ်လီဒီမှာစာကြည့်ခန်းထဲမှာအဖေတန်ကြာ၍သူလင်းမြန်စွာဝင်လိုက်သည်ဘာလဲလှိုင်းလေးဘာလိုအပ်လို့လဲဒယ်လီအမေကိုသူ့ကိုသူရက်ကိုရက်ကန်မဖြစ်အောင်ထိန်ရသည်ဟိုလေကိုမင်းညူအဲဘဘူးယုတ်ဒယ်လီကစာကြည့်မျက်မှန်ကိုချွတ်လိုက်သည်အေးဒယ်လီလည်းအဲ့ဒါစဉ်းစားနေတာသူခမလှုပ်ရလှုပ်ဖြစ်ရလားနောက်ပြီးမျက်လုံးကမမြင်တော့လေအဲ့ဒါမေးရတာ ਨੇ အာနာနေတယ်သူမခေါင်းငုံထားမိသည်အတန်ကြာမှဒယ်ဒီအာနာနေရင်လည်းလှိုင်မဲသွားပြီးမင်းကောင်းမလားလို့ဘလို့ဒယ်ဒီအာအတင်းသွားပုံညာသည်သူကသာရှက်ကိုရှက်ကန်မဖြစ်အောင်ထိန်ရင်ဒယ်ဒီကလူကြီးနေနေတော့ဟုတ်တာပေါ့လှိုင်ကကိုယ့်ရဲ့ပုံလူလည်းဖြစ်တယ်နောက်ပြီးသူရဲ့လက်ရကဘလို့ဖြစ်မယ်ဆိုတာသိချင်နေတာအဲဒါကြောင့်ကိုယ်တိုင်သွားမင်းကောင်းမလားလို့ဒရီတဲ့ပြင်ခြာသည်ခေါင်းတင်းငိမ့်လို့ရင်အေးလေတမီဆန္ဒရှိရင်လည်းသွားပေါ့ဒါမဲ့ကားတော့မောင်းမသွားနဲ့ကားကိုဥစိုးမောင်းခိုင်းသူကမောင်မင်းညိုတို့အိမ်ကိုတည်နေမိဘကသာသမီပေါ်နားလေခြင်းလည်းဖြစ်နိုင်သည်ဟုတ်ဖေဖေဥစိုးကိုခေါ်သွားလိုက်မယ်သူဝမ်းသာသွားသည်သူ့ပုံလူဘဘူးယုတ်သူကိုတွေ့ရတော့မှာကိုနောက်ပြီးဘဘူးယုတ်ဖန်ဆင်းသူသူ့ရင်များခုန်လှုပ်သွားသည်ဘာကြောင့်ရတော့မသိမျက်လုံးမှိတ်ရင်ကားပေါ်သူငြိမ်သက်စွာလိုက်ပါလာသည်မျက်လုံးမှိတ်ရင်သာရောက်ရှိနေမိနေရာများကိုသူခံမှန်သည်မျက်လုံးဖွင့်ပြီးကြည့်လိုက်ရင်မျက်လုံးမှိတ်ထားတော့ကသူချိန်သည့်အရာနဲ့မြင်နေရသောအရာတက်တက်ဆင်အောင်လွှဲနေသောအခါသူတကိုယ်ရဲ့ကြိတ်ကရင်မိသည်မျက်လုံးကိုပြန်မှိတ်သည်ဗီဒီယိုအရာကိုမှန်ကြည့်သည်မျိုးလုံးပြန်ဖွင့်ချင်တာသူထင်တာကတလွဲသူကြိတ်၍ရဲမိပြန်သည်ပြီးနောက်အချိန်ချင်းသူစူးစမ်းမိသည်သို့သောတခါမှနိနိဆက်ဆက်များပဲမတူသူတယောက်တည်းရဲနေမိသည်ဤသို့ပင်မျိုးလုံးမမြင်သောသူကမျက်နာကိုစံတက်ယူများနှင့်ထတ်တူဖန်တီးနိုင်ပါမလားသူလွန်စွာသိချင်နေမိသည်မျက်စိမြင်ရသူကပင်ခဏတာမြင်ရုံနဲ့မျက်လုံးမှိတ်ပြီးခက်မှန်သည်ကိုပင်တက်တက်ဆင်လွဲနေသည်ကိုကားကလေးကမျိုးပြင်းမဲ့တနေရာသို့ဥတီနေသည်အနေငယ်ဆက်သွားပြီးမှကားလေးခြံဝင်တစ်ခုစီဥတီလိုက်သည်ဒီနေရာပဲလှိုင်းမျိုးပြနှင့်အနေငယ်အဆက်ပြတ်သောနေရာတစ်ခုမှာလာတိဆောက်ထားသောအိမ်ကြီးကြီးတိမ်ပြီးသူကလက်ရဆန်းကြံမှုနှင့်တင့်တယ်နေ၏တီတီတီကားဟွန်းတန်နှင့်အတူခြံထဲမှလူတစ်ယောက်ပြေးထွက်လာ၏ကိုစိုးပဲဆရာမင်းညိုနဲ့ချိန်ထားလို့လားချိန်ထားတော့မဟုတ်ဘူးကိုအောင်ကြီးလှိုင်ကခမည်းဆရာနဲ့တွေ့ချင်လို့တဲ့အချိန်ချင်းဆုံမှုနေကြမို့ရင်းနှီးနေကြပြီဖြစ်ကြောင်းတည်တာလှသည်ဦးအောင်ကခြံတကာဆွဲဖွင့်ရင်ဆရာကအိမ်ထဲမှာတော့မရှိဘူးကိုစိုးရဲ့ခြံရဲ့ဟိုးနောက်တောင်ကုန်းလေးပေါ်မှာရှိလိမ့်မယ်သွားခေါ်ပေးမယ်လေဦးအောင်ကြီးစကားဂါလီကအိမ်နဲ့လှိမ့်ဝင်လိုက်သည်ဒါကိုဂျူလီယာလှိုင်ကပဲရရရတော့မခေါ်နဲ့တော့လှိုင်မယ်လိုက်သွားလိုက်မယ်ဖြစ်ပါမလားလှိုင်ရဲ့ဒေါ်ဂျာဒရိုက်ဘာဦးစိုးကြီးဟန်တာစကားဂျူလီယာလှိုင်ကကလေးမမဟုတ်တာဦးစိုးရဲ့ဘာဖြစ်လို့လဲဟိုဒယ်ဒီတည်ရင်စူမာစူးလို့ပါသူမပြုံးရရင်ရပါတယ်မတိစေရပါဘူးဆိုကကားပေါ်မှာဆင်းလိုက်သည်တစ်တော့အသေးစားလေးလို့ဒေါ်လေးကိုကြော်ဖြတ်လိုက်တော့ကဂျဲပြန့်သောကွင်းမြင့်နဲ့တောင်ကုန်းလေးတခုထုတ်ကွင်းမြင့်ကိုဖျက်ကျော်လိုက်မှတောင်ကုန်းလေးပေါ်မှာဒကိုရဲကြော်ပေးရက်နေသောမင်းညိုကိုခက်လန်လန်ကမြင်တွေ့ရသည်သူလည်းဤကဲ့သို့လွလွလပ်လပ်မတော်ဘူးလားကြာပြီမဟုတ်လားဝန်သာစိတ်နှင့်ခြေကိုဖွာရင်မင်းညိုခက်လန်လန်သို့လှမ်းတက်လိုက်သည်မင်းညိုကတော့သူ့ကိုကြော်ပေးလျက်ဘာကိုငေးနေမှမသိခက်လန်လန်သို့ခြေဖွာနေလိုက်သည်ဂျူလီယာလိုင်ရှင်သူမနာမည်ခေါ်တဲ့ကြာတော့ကြောင့်ခြေလန်းတန့်သွားသည့်အထိအံ့အားတင်းသွားမိသည်ဒလဝီသည့်အနေထား၌လူတယောက်လမ်းလျှောက်လာသည်ကိုကြော်ပေရက်နေသူကဘလို့မှမသိနိုင်တော့ပါသို့တော့ထူးဆန်းစွာပင်မျက်မမြင်တယောက်ကသိနေ၍သူအံ့အားတင်းသွားရသည်ကိုမင်းညိုလှိုင်းလာတာဘလို့သိလဲရင်သူမ၏အမေကြောင့်မင်းညိုပြုံးရင်ဖြင်းရင်းစွာလှက်လာ၏ကျွန်တော်ကအမြင်အရုံတစ်ခုလဲချွေရင်တာပါဂျူလီယာလိုက်ကျန်တဲ့အရာတွေမချွေရင်ပါဘူး
သူကမြင်ရတယ်လို့ဟန်မျိုးနဲ့တနည်းအားသို့ငေးကြည့်နေရင်ဒီပန်းမွေလေးရနတ်နဲ့ဒီခြေတံကိုကျွန်တော်မြဲအမှတ်ရနေတာပါရှင်ရုပ်တရက်နှုတ်ဆွမ်းအပ်သွားတဲ့အောင်ထင်မိသည်လောကကြီးထဲမှာစိတ်ထဲကဘလို့လို့တိနေတာဘာလို့ထင်လဲဂျူလီယာလိုင်းသူမထမစကားသံထွက်မလားစွဲလန်းချင်းပါပဲသူမရှယွန်းစွာခေါင်းငုံသွားသည်နှစ်ယောက်သားရှင်၍ယမ်းမိနေသည်ခေါင်းငင်းပြပြနှင်းဖိုးဖွဲနှင့်လက်ခွင်းစင်းစင်းကလိုက်ဖက်နေသည်ဒီနေရာကအတော်တာယာတာပဲနော်ဂျူလီယာလှိုင်စကားမိညိုကခေါင်းငုံမော်ရင်ဟုတ်လားကျွန်တော်လည်းအက်ဆီဒန့်ဖြစ်ပြီးမှဒီနေရာကိုခဏခဏရောက်တာဒါပေမဲ့ပခုံးတွန့်ပြသည်ဘာမှမမြင်ဘူးဆိုသည့်သဘောဂျူလီယာလိုင်ကပြောရင်ဒါဆိုလှိုင်ပြောပြမယ်လေနောက်သာတောင်ကုန်းလေးပေါ်အတူထိုင်ဖြစ်ကြသည်ဟိုဝဲထီကိုလက်ခွင်းကြီးပဲမြင်နေရတာစဘာပင်တွေဆိုစိတ်နေတာပဲအဲ့ဒီစဘာပင်တွေကလေးတိုက်တိုင်းဘေးရင်သွားလိုက်ညာရင်သွားလိုက်ပါပဲအဲတချို့စဘာပင်တွေကမှဲ့လို့ထင်တယ်ဝါတဲ့စဘာတွေလည်းဝါနေပြီမင်းညိုပြုံးလိုက်မိသည်ဂျူလီယာလှိုင်ကစိတ်ရှိလက်ရှိရှင်းပြနေတော့စဘာပင်ကလေအစင်းကနေအဝါကွက်ကြလေးတွေဖြစ်နေတော့တိတ်ခါတာပဲဟဲခုမှဗျိုင်းတုပ်ပြန်သွားတာတော့ဗျိုင်းတွေကလေတိတ်နဲ့အယောင်တူနေတာအဖြူနဲ့မိကိုရောင်ရောထားတဲ့အယောင်လေးတိမ်တွေကလည်းကောင်းကင်အပြာပေါ်မှာပပောက်ဆုပ်ကျဲထားတဲ့လူမျိုးအများကြီးကိုအဆုတ်လိုက်အဆုတ်လိုက်ဖြစ်နေတာဟောတိမ်တချို့လွင့်သွားပြီမင်းညိုကဂျူလီယာလိုင်ပြောပြသည်မြင်ရောင်ရင်ပြုံးလျက်ဟိုးဝေဝေဒေါ်ရန်လေးမှကြည်စံကျွဲတွေအများကြီးဖြတ်သွားတာကျွဲတကောင်ကြောပေါ်ကလေးတယောက်စီးသွားတာအင်းမြောင်ပုစီလေးကတ်နေတဲ့အတိုင်းမင်းညိုကသူမပြောသမျှကိုပြုံးရဲ၍မြင်ရောင်နေသည်အတန်ကြာမှအော်ဒါနဲ့ဂျူလီယာလိုင်ကျွန်တော်စီလာတာသူမပြုံးလိုက်သည်ပြောတဲ့မပြောတဲ့စဉ်းစားနေဟန်ဟုတ်လေလှန်ရဲ့အယုတ်ကလေးပြီးပြီလားလို့မင်းညိုထံမှတပြင်းချတန်ကြာရသည်သူမကပြပြတလဲဖြင့်ဟိုမပြီးသေးရင်လည်းရပါတယ်သိလို့ရတော့မဟုတ်ပါဘူးသိချင်ရင်တက်တက်ပါမင်းညိုမတက်ရလိုက်သည်သူ၏အဝတ်အစားများကလေတိုက်တိုင်းဖြက်ဖြက်ခါနေသည်ရင်ထဲမှာမပြီးသေးတာပါဂျူလီယာလိုင်ရင်ထဲမှာမပြီးသေးတာပါရှင်သူ၏စကားများကဝေခွဲမရဂျူလီယာလိုင်လည်းသူ၏နာမည်မတက်ရလိုက်သည်မဲအောင်လုံးကလေတဲလွင့်မြော်နေတယ်လို့တနည်းနည်းမှာတော့ကျွန်တော်ဂျူလီယာလှိုင်ရဲ့အယုတ်ကလေးကိုလက်ဆောင်ပေးမှာပါအဲ့ဒါကိုယုံကြည်ထားပါသူမကောင်းမှုဖြင်းဖြင်းစွာနေလိုက်သည်ပြီးနောက်မင်းညိုကိုငေးကြည့်နေမိသည်ပြန်ကြဆုဂျူလီယာလှိုင်သူတို့၏ခြေလမ်းများအနောက်ဖက်စီသို့ရွေ့ကြသည်ခြေတလမ်းလှမ်းလိုက်တိုင်းမကြာခင်ခွဲရတော့မည်ဆိုသောအတီတို့ဖြင့်လေးလံနေပါသည်ကိုတိစိတ်နှင့်ကိုမွေးမြူထားသောဝေဒနာကခန္ဓာကိုယ်ကိုပေါ်ပါမရောက်နှင့်လေးလံနေတော့လဲအေးမြခြင်းများကသူတို့မျက်နှာပေါ်အထင်သာ